မြန်မာနိုင်ငံကိုရောက်ရှိနေတယ်ဆိုသတင်းတွေရရှိထားတာကြောင့် ASEAN စည်းဝေးမတိုင်ခင်နိုဝင်ဘာလ30ရက်နေ့မှာထုတ်ပြန်ထားခဲ့တဲ့ ISO ဖွဲ့ဝင်အကြံပေးသမား၄ဦးကိုမြန်မာနိုင်ငံရဲတပ်ဖွဲ့ကနိုင်ငံတကာရဲတပ်ဖွဲ့နဲ့ပူးပေါင်းပြီးအမြန်ဆုံးဖမ်းဆီးရမည်ဖို့စုံစမ်းစစ်ဆေးမှုတွေပြုလုပ်နေတယ်လို့မြန်မာနိုင်ငံရဲတပ်ဖွဲ့ဌာနချုပ်ကတာဝန်ရှိသူအစ်မြင့်ရဲရရှိကြီးတို့ကနိုဝင်ဘာလ20ရက်နေ့ကပြောကြားခဲ့ပါတယ်အဲ့ဒီဖောက်ခွဲသမား၄ဦးကိုအမြန်ဆုံးဖမ်းဆီးရမည်ဖို့ဆောင်ရွက်နေတဲ့အပြင်ရခိုင်ပြည်နယ်မောင်တော်ဘက်ကနေကြမ်းဖက်သမားလူယူဆရသူ၃ဦးနဲ့ရှမ်းပြည်နယ်အတွင်းဖမ်းဆီးရမည်ထားတဲ့ဖောက်ခွဲသမား၃ဦးတို့ဟာဗဲနိုင်ငံဗဲအကြမ်းဖက်အဖွဲ့အစည်းတွေနဲ့ချိတ်ဆက်မှုရှိမရှိကိုစစ်ဆေးလျက်ရှိတယ်လို့သိရပါတယ်။မြန်မာနိုင်ငံရဲတပ်ဖွဲ့ဌာနချုပ်မှတာဝန်ရှိသူအစင်မြင့်ရဲရရှိကြီးတို့ကအခုပြည်ရင်းကိုရောက်နေတဲ့အကြမ်းဖက်သမား၄ဦးကနေထိုင်သွားလာလှုပ်ရှားပြောင်းရွှေ့မှုတွေရှိနေတာကြောင့်အဲ့ဒီ၄ဦးကိုအမြန်ဆုံးဖမ်းဆီးရမည်ဖို့မြန်မာနိုင်ငံရဲတပ်ဖွဲ့ကမိတ်ဖက်နိုင်ငံတွေရဲတပ်ဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်နေတယ်လို့ပြောပါတယ်။ဒါအပြင်ပြည်သူအနေနဲ့လည်းကိုယ်ပတ်ဝန်းကျင်မှာမတင်ကားလူတွေတွေ့ရင်သက်ဆိုင်ရာတာဝန်ရှိသူတွေကိုအကြောင်းကြားပြီးပူးပေါင်းဆောင်ရွက်စေလိုတယ်လို့လည်းပြောပါတယ်။မော်လမြိုင်လမ်းကြောင်းဘက်ကနေဝင်ရောက်လာတယ်လို့သတင်းရရှိထားတဲ့အဆိုပါ RSO ဖွဲ့ဝင်ဖောက်ခွဲသမား၄ဦးနဲ့ပတ်သက်ပြီးရန်ကုန်တိုင်းဒေသကြီးအတွင်းကိုအဲ့ဒီဖောက်ခွဲသမားတွေဝင်ရောက်လာလို့မရအောင်ဝင်ပေါက်ထွက်ပေါက်နေရာအကုန်လုံးမှာလုံခြုံရေးတွေတိုးမြှင့်ထားတယ်လို့ကျောင်းတိုင်းဒေသကြီးရဲတပ်ဖွဲ့မှအမည်မဖော်လိုသူဒုတိယရဲမှူးကြီးတူကပြောပါရယ်လက်ရှိမှာအခုနှစ်အတွင်းပထမဆုံးချိန်ထုတ်ပြန်ခဲ့တဲ့ဘုံဖောက်ခွဲအကြမ်းဖက်မှုပြုလုပ်ဖို့တရင်ရရှိထားတဲ့အမျိုးသား၃ဦးကိုနိုဝင်ဘာလ14ရက်နေ့ကရှမ်းပြည်နယ်လာရှိုးခရိုင်တိန်းနီမြို့နယ်အေရှာဝတ်တိုးဂိတ်မှာဖမ်းဆီးရမိထားတယ်လို့သိရပါရယ်ဖမ်းဆီးရမိထားသူ၃ဦးဟာအသက်24နှစ်ရှိဟာဆန်ခေါ်ရဲကိုအသက်22နှစ်ရှိကိုကိုနိုင်နဲ့အသက်21နှစ်ရှိမော်ကာရှဖို့တို့ဖြစ်ပြီးလက်ပံရွာကြောက်စင်မြို့မှာနေထိုင်သူတွေဖြစ်တယ်လို့ရဲတပ်ဖွဲ့ထုတ်ပြန်ကြေညာသိရပါရယ်